နာဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မင်းပြားမှာရေကြီးလို့နေ260ကျော်ရေစီးနဲ့မျောပါသွားတဲ့အကြောင်းဖော်ပြပေးပါမယ်။ရခိုင်ပြည်နယ်မင်းပြားမြို့နယ်မှာမိုးအစမပြတ်ရွာသွန်းလာကြောင့်စက်တင်ဘာ14ရက်မှာရခိုင်ရိုးမနယ်နေကတ်တဲ့ဖုံသာချောင်းလေးကိုတောင်ကြားရည်ရုတ်တရက်ကျဆင်းပြီးတော့ရွာသားတအုပ်အပါဝင်6တချောင်းမှာရှိတဲ့ကျေးရွာ73ရွာကနေ260ကျော်ရေစီးနဲ့မျောပါသွားတဲ့အကြောင်းဒေသခံတွေထံကသိရပါတယ်။အဆိုပါ6တချောင်းမှာကျေးရွာ26ရွာရှိပြီးတော့ရေကြီးရွာကြောင့်စိုက်ခင်းနေတဲ့ပြက်စီမှုရှိတဲ့ကြောင့်လက်ရှိမှာလူပေါင်း 9,000 ကျော်ကတော့ရေပေါ်ကူညီရေလိုအပ်နေကြောင်းဒေသခံတွေကဆိုပါတယ်။ဒေသခံတအုပ်ဖြစ်တဲ့ကိုစလိုင်းတောင်ကတော့ရေကတဟုန်လိုတက်လာတာရွာသားတွေဘာပစ္စည်းမှလည်းယူချင်မရနိုင်ဘူး။လက်ရှိစင်းအရာဆိုရင်တော့အိမ်ကြီး260ကျော်လုံးဝအစာပြောက်သွားတဲ့အခုရွာသားတွေတောင်ပေါ်တက်နေကြတယ်မိုးစရာမှုလည်းမရှိဘူး။ငှက်ပြောပတ်တွေမိုးပြီးတော့ဖြစ်တယ်လို့တဲထိုးနေကြရတယ်လို့ဆိုပါတယ်။ဖုံသာချောင်းတစ်ပိတ်ကရင်းနှီးမြှုပ်နေတဲ့ကြီးဝါတွေကတော့ကိုင်းကြီးကျေးမကြီးကျေးမချင်းပြင်ချောင်းပြင်ဝတရက်အုံးနတ်ထောင်ရွာသိရွာဟောင်းရွာသားရွာခကြီးမြောင်အောင်အထက်ဆိုင်းချောင်းစရာတွေဖြစ်ပါတယ်။အဆိုပါမင်းပြမြို့နယ်အတွင်းမှာဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်ခံရတဲ့အတွက်ရေဘဲတဲ့ပြည်သူတွေကိုကူညီပေးမဲ့အဖွဲ့အစည်းတွေကလည်းရောက်ရှိလာခြင်းမရှိသေးသလိုစေဝါတောက်သွင်းရင်းနဲ့အစားအသောက်ဝတ်ထည်တွေအရေးပေါ်လိုအပ်နေတယ်လို့ရေဘဲတဲ့ပြည်သူတွေထံကသိရပါတယ်ရှင်။ဆက်လက်ပြီးတော့မွန်တိုင်းအကျဉ်းချံတဲ့နေပွေလိုင်းကြောင့်နိုင်ငံတော်မှ9ရက်အတွင်းမိုးကြီးနိုင်တဲ့အကြောင်းဖော်ပြပေးပါမယ်။မြန်မာနိုင်ငံဒေသတော်တော်များများမှာ9ရက်အတွင်းမိုးကြီးနိုင်တယ်လို့မိုးစလားညွှန်ကြားရေးမှူးဦးစည်းဌာနကဒီနေ့မှထုတ်ပြန်ထည်ပေးပါရတယ်။မြန်မာနိုင်ငံအတွင်းဖြတ်ကျော်လာနိုင်တဲ့နေပွေလိုင်းရဲ့အရှင်ကြောင့်20ရက်နေ့ကနေ25ရက်နေ့အတွင်းမှာနေပြည်တော်မန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းရှမ်းကုန်တိုင်းအေရီတိုင်းသတင်းနိုင်တိုင်းရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာအနှံ့ပြားမိုးတက်ကြုံရွာပြီးတချို့ဒေသတွေမှာတော့ဒေသအလိုက်မိုးကြီးတာနေရာကွက်ပြီးမိုးကြီးတာလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့မိုးစရာကဆိုပါတယ်။မြန်မာနိုင်ငံအနှံ့အပြားမှာမိုးကြီးလေပြင်းတိုက်ခတ်မှုတွေဖြစ်ပေါ်နိုင်ပြီးတော့အထက်ကအပြင်မြန်မာပြည်တောင်ပိုင်းဒေသတချို့ရေကြီးရေလျှံတာနဲ့မြေပြိုမှုတွေကြေပြိုဖို့လိုအပ်တယ်လို့မွေးလို့သားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကညွှန်ကြားရေးမှူးဦးလာထွန်းကဆိုပါတယ်။လက်ရှိမှာတော့အပူပိုင်းမုန်တိုင်းငယ်ဟာအနောက်ဘက်ကိုရွေ့လျားခဲ့ပြီးပုံမအောင်ကောင်းလာတဲ့အတွက်အပူပိုင်းမုန်တိုင်းဆူလေအဖြစ်ရောက်ရှိခဲ့ပြီးဖြစ်တယ်လို့သိရပါတယ်။အထက်ကမိုးကြီးနိုင်တဲ့ဒေသတွေကတိုင်ဖုန်းရှာခဲ့အကျဉ်းချက်လို့တော့မဟုတ်ဘူး။သူကတောင်ပတ်နဲ့ရောက်တယ်ဆိုတော့အထူးသဖြင့်တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ကရင်တနင်္လာရီပဲခူးရွာကအရာရရခိုင်ပေါ့အဲ့ဒီနေရာတွေတော့ပုံပြီးတရေထားရမယ်မိုးရေချိန်ပုံများနိုင်တယ်ကြံတဲ့မြန်မာနိုင်ငံအနယ်ပိုင်းဒေသတွေကတော့မိုးရွာသွန်းမှုရှိတော့ရှိပေမဲ့အရင်လောက်တော့မိုးမြားနိုင်ဖို့လို့တော့ခံမှန်းထားပါတယ်လို့တကောက်ကဆိုပါတယ်အဲ့ဒီမွန်ကရင်တနင်္လာရီပဲခူးရွာကအရာရနဲ့ရခိုင်ဒေသတွေကမိုးကြီးတာနဲ့အမျှမိုးရေချိန်လက်မှများစွာရရှိနိုင်တဲ့အနေအထားရှိနေတာကြောင့်ရေကြီးရေရှာမှုတွေမြေပြိုမှုတွေဂရုပြုဖို့လိုအပ်တယ်လို့ဆိုပါတယ်အထူးသဖြင့်မော်ပြည်နယ်ဘက်မှာတောင်ကြားချောင်းရေဆင်းဆင်းမှုများနိုင်တဲ့အတွက်ရေကြီးရေရှာမှုလျှက်တပြားရေကြီးမှုမြေပြိုမှုစတဲ့မိုးသက်သက်စွာရွာသွန်းခြင်းရဲ့နောက်ဆက်တွဲအန္တရာယ်ဖြစ်ပေါ်နိုင်တယ်လို့လည်းကောက်ကဆိုပါတယ်ဒါအပြင်လက်ရှိရေကြီးတာဖြစ်ပွားခဲ့တဲ့ပဲခူးတောင်ကိုစားရှိတဲ့အောက်ပိုင်းဘက်နေရာတွေမှာရေပြန်ပြီးကြီးလာနိုင်တဲ့အတွက်တရေပြုတ်စင်လို့ပြီးရမဲသိမ်းမြို့နယ်လိုမျိုးအလဲပိုင်းနေရာတွေကတော့မိုးရွာသွန်းမှုများနိုင်ပေမဲ့ပြီးခဲ့တဲ့ရေကြီးမှုကာလရွာသွန်းခဲ့တဲ့မိုးရေချိန်တော့အားကောင်းမှုမရှိနိုင်ဘူးလို့၎င်းကဆိုပါတယ်။ဒါပေမဲ့ဘာပဲပြောပြောပါဝါဘေးဆိုတာကတော့တစ်ခါတလေမမျှော်လင့်ဘဲနဲ့ဖြစ်တတ်တာမျိုးဆိုတော့သတိထားဖို့လိုတယ်။ update ထုတ်ပြန်တဲ့မိုးလေဝသသတင်းတွေကိုသတိထားဖို့လိုတယ်။ပြီးတော့ဒီကာလကမိုးတိုင်းအဖြစ်များတဲ့ကာလဆိုတော့နောက်မှလည်းမိုးတိုင်းတွေတန်းစီနေတာမျိုးတော့ရှိတယ်။တောင်တိုးပင်လယ်ပြင်မှာဖြစ်တဲ့မိုးတိုင်းတွေကတော့အမြဲတမ်းသတိထားစောင့်ကြည့်ရတယ်။မိုးတိုင်းကဖြစ်နိုင်သမျှတိုင်းတော့ကိုးစီတော့မလာဘူး။တနည်းမှာ3-4ကာလောက်တော့မြန်မာနိုင်ငံဘက်ကိုအကျဉ်းအကျံလေးနဲ့ရောက်ရှိလေရှိပါတယ်လို့မွန်စလာညွှန်မှုကဆိုပါတယ်။ဒါပေမဲ့လည်းရာသီဥတုအနေထားကအထက်လေစီးကြောင်းတွေပြောင်းပြောင်းလာတယ်လို့မြန်မာနိုင်ငံမြောက်ပိုင်းမှာရက်ပိုင်းအတွင်မုတ်တုံထွက်ဖို့အလားအလာရှိတာလည်းရှိနေတာကြောင့်လည်းရာသီပြောင်းလာတာနဲ့အညာအထက်မှာတိုက်တဲ့လေစီးကြောင်းတွေကလည်းပြောင်းနေတယ်လို့ဆိုပါတယ်။လမ်းကြောင်းပြောင်းလဲမှုပေါ်မူတည်ပြီးတော့မုန်တိုင်းကတစ်ခါတလေမှာဂျပန်ကျွန်းစုဘက်ကွေတာရှိတယ်လို့တရုတ်နိုင်ငံဘက်ထောင်တက်သွားတာလည်းရှိတဲ့အပြင်တခြားသောနေရာတွေကိုလည်းရောက်ရှိသွားနိုင်တယ်လို့၎င်းကဆိုပါတယ်။မိုးစရဲ့ဒီဂရီ12နာရီခွဲချိန်တိုက်ထွားချက်တွေအရအနောက်တောင်ဘက်ကိုရွေ့ရှားတဲ့အပူပိုင်းမုန်တိုင်းဆိုလစ်ကတော့ဒီနေ့စက်တင်ဘာ19ရက်ညပိုင်းမှာဗီယက်နမ်နိုင်ငံဒါနန်မြို့ရဲ့အနောက်မြောက်ဘက်ရေမှိုင်80မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေတယ်လို့သိရပါတယ်။အပူပိုင်းမုန်တိုင်းဆိုလစ်ကတော့ဒီနေ့ညပိုင်းမှာဗီယက်နမ်နိုင်ငံအလယ်ပိုင်းကမ်းခြေကိုဖြတ်ကျော်နိုင်ကစက်တင်ဘာ20ရက်နေ့မှာတော့မုန်တိုင်းရဲ့အကျဉ်းချံတင်တိုက်တွေနဲ့လေပွေလိုင်းဟာမြန်မာနိုင်ငံအရှေ့တောင်ပိုင်းဒေသတွေကိုဆက်ပြင်းဖြတ်ကျော်နိုင်တယ်လို့သိရပါတယ်။မုန်တိုင်းတွေရဲ့သဘောတဘာဝကတော့ကမ်းဖြတ်ပြီးကုန်းပေါ်ရောက်ရင်တော့အာရုံသွားပါပြီ။ဒီတော့ကအပူပိုင်းမုန်တိုင်းကလည်းအပူပိုင်းမုန်တိုင်းငယ်ဖြစ်လာပြီးတော့မြန်မာနိုင်ငံဘက်ကတော့သူကလေပွေလိုင်းအဆင့်နဲ့ရောက်မယ်ပေါ့ဒီလိုတော့ခံမှန်းထားတယ်။သူကတော့အရှိကဖြစ်ခဲ့တဲ့တိုင်ပေါ်
အစင်းနဲ့ပြတ်တဲ့ရှာကီလောက်တော့အမကောင်ဘူးပေါ့ဘာလို့လဲဆိုတော့အစကလေးကသူကကန်းကိုပြတ်တဲ့အခါမှာပူပန်းမုန်တိုင်းအစင်လောက်နဲ့ပြတ်တော့အာရုံနေတာပေါ့မြမပြေကိုလေဝင်လိုင်းနဲ့ရောက်ရင်လေအာရုံနိုင်တယ်လို့တကောက်ကဆိုပါတယ်လေဝင်လိုင်းနေနဲ့မြမပြေကိုရောက်လာတဲ့အခါနောက်တောင်ဘက်ကိုဆက်လက်ရွှေရှားနိုင်ပြီကပ်လီပင်နေပင်နေပင်လာပင်လေမှာလေပြအာနေချောင်းအပြင်ပြတ်လေအစာပြုအာကောင်းလာနို
အပြန်ပြူလာတတဲ့အပြန်ပြူပြီးတော့လုံးလုံးစဲခံမှန်းချက်ရတော့မုန်တိုင်းငယ်ဖြစ်နိုင်တဲ့ဒါပေမဲ့အရှင်းလေးတွေကြောင့်မြောက်ဘက်ကိုပဲသွားနိုင်တယ်လို့မိုးစလာညွှန်ကဆိုပါတယ်ရှင်ဆက်လက်ပြီးတော့ပသိမ်တရေတပ်ဖွဲ့ရုံမှာဓာတ်ထုတ်မှုဖြစ်ပွားပြီးတော့သူရဲ့အုတ်တအုပ်တည်ဆုံတဲ့အကြောင်းဖော်ပြပေးပါမယ်။ အဲ့ကြကြီးမင်းမင်းဆိုသူကဓာတ်နဲ့ထူတာကြောင့်သူ့ရဲ့မှုအောင်ကိုမင်းတည်ဆုံပြီးဖြစ်စဉ်ကိုဝင်ဆွဲတဲ့သူ့ရဲ့မှုဇုံမင်းနဲ့သူ့ရဲ့မှုကြီးနေလျောက်လို့တရားရရရှိခဲ့တာလို့သိရပါတယ်။ရဲတပ်ဖွဲ့နဲ့နှိစက်သူတယောက်ကတော့သူ့ရဲ့မှုအောင်ကိုမင်းကတခါတည်းဆုံးသွားတယ်။တရားရရှိတဲ့ရဲရရှိနှစ်ယောက်ကတော့ပသိမ်စရုံမှာလောင်စာငွေကြေးကိစ္စရည်နဲ့စကားများတာလို့သိရတယ်။ဓာတ်န
mimi garo pati nyure ma tre tepo we pjene sashi ni jatawe tansa ni tu pjebiro satongsi mangu tiamo ilangsa tiamo we muye siwa ti mangu sare dungari ne patabi puwang lo sa ni tu tiyao pjete lu suware aku ye tepo e chenje pjepware dato lu tata ne patalu sikangsi laokan ye tepo ga tre po pjetabi tayye tepo muka tete se sese ni deru nisatri tanga tiyamare shen ဆက်လက်ပြီးတော့ဖျားသုံးစုမှာတိယုန်နိုင်ငံသားတအူတန်ချေချင်းနဲ့ကြားဖြတ်ကိုင်းကနေထွက်ပြေးလာတဲ့ကြောင့်ဖော်ပြပေးပါမယ်။ထိုင်းမြန်မာနယ်စပ်ကန်ကြရာပူရိခရိုင်ဆက်ကလာပူရိမြို့နယ်ဖျားသုံးစုရွာထိုင်းဘက်ကမှတန်ချေချင်းဝဲတန်ကျိုးတွေ့လဲနဲ့ထွက်ပြေးလာတဲ့တိယုန်နိုင်ငံသားတယောက်ကိုထိုင်းတောင်ရှိတဲ့သူတွေကတွေ့ရှိခဲ့တယ်လို့စက်တင်ဘာ15ရက်ထိုင်းပြည်ပြည်သတင်းမှာဖော်ပ
တဲ့တောက်တွေကိုဆိုပါရယ်ကာဂျနာပူရီကရဆန်ကလာပူရီမြို့ဝင်ကိမ်မှာတော့အခုကလည်းပဲတန်တရားဖြစ်ပွဲ ID ကွန်ပျူတာသုံးပစ္စည်းစတားလင်အစားရှိတဲ့ဆက်သွယ်ရေးပစ္စည်းကိုရီးယားနဲ့တရုတ်နိုင်ငံသားတွေကိုဖမ်းဆီးရမိခဲ့တယ်လို့နေပြည်တော်ရဲတပ်ဖွဲ့ကဆိုပါရယ်သူတို့တွေဟာမြန်မာပြည်ချာဖျားသွုံးစုပဲသွားမယ်လို့ပြောကြတယ်။တချို့ကနိုင်ငံကူးလက်မှတ်မရှိဘူးစစ်စစ်ကြဲရလာအိုနဲ့ကမ္ဘောဒီးယားစတဲ့အင်းဒီဂျင်းနိုင်ငံကတရုတ်အမျိုးသားပိုင်တရားမဝင်လုပ်ငန်းတွေနဲ့ဆက်ဆက်နေတာတွေ့ရှိခဲ့တယ်လို့ဆိုပါရယ်။ကန်ဂျနာပူရီခရိုင်ရဲတပ်ဖွဲ့ရဲချုပ်နာကလင်းစုခွန်ထဝင်းကတော့နိုင်ငံသားတွေထိုင်းကိုလာလည်လို့ရတယ်။ဒါပေမဲ့ထိုင်းမှာနေစဉ်မှာမြန်မာတဲမဲ့ဆိုတာအရင်သတိပြရရတယ်။ဖော်ပြထားတဲ့နေရာမှာတည်ရမယ်ဟိုဟိုဒီဒီလျှောက်သွားလို့လည်းမရဘူး။နေဆက်မှာဖမ်းမိပြီးပတ်စပို့မရှိတဲ့သူတွေဟာသူတို့အလို့ရှင်ကတင်ထားတာလည်းဖြစ်နိုင်တယ်လို့ဆိုပါရယ်။ထိုင်းတရားတွေဟာဖျားသုံးစုမြန်မာဘက်ကကိုကူသွားရမှာဈေးဆိုင်တွေမှာပစ္စည်းတွေကိုတရုတ်စာနဲ့ရေးထားပြီးတော့ဈေးဝယ်လာတဲ့တရုတ်နိုင်ငံသားတချို့ကိုတွေ့တယ်။ယရနာအမည်ရှိတဲ့လမ်းမကြီးအတိုင်းသွားတော့လမ်းဘေးတစ်ဖက်တစ်ချက်မှာကာစီနိုယုံခါရာအိုကေယုံအသင်းစားတွေတွေ့တယ်။ရေကန်ကြီးနီးမှာတော့ကြီးမားတဲ့အဆောင်ဆောက်လုပ်နေတာတွေ့တယ်။ဆောက်လက်ဆအဆောင်သုံးခုရှိတရုတ်အမျိုးသားတွေကကာစီနိုယုံဖွဲ့ဖို့စောင့်နေတာလို့ဒေသခံတွေကပြောရလို့ဆိုပါရယ်။ညရောက်တော့ကာစီနိုလောင်းစားယုံတဲ့ဝင်ရောက်လေ့လာတာမှာကစားဝိုင်းတိုင်ကိုမြန်မာတွေလုပ်ပြီးတော့သူတို့နောက်မှာတရုတ်နှစ်ယောက်ကစောင့်ကြည့်နေရလို့ဆိုပါတယ်။ဖျားသုံးစုဒေတာကန်တူကတော့အဲ့ဒီကာစီနိုယုံကိုထိုင်းဘက်ခြမ်းကလူတွေလည်းသွားကစားတယ်။တရုတ်တွေဟာမြင်းနဲ့တိုင်ခန့်တွေကိုဝင်ထဲပေါက်ပြီးဝယ်လို့အင်ချာမြင်းစည်းတွေတက်လာတယ်။အင်ဝယ်လို့တဲ့ဒေတာကန်တွေအတွက်နင်းလာတယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနေဆက်သူတည်တနာပြုလုပ်သူတယောက်ကတော့ဖျားသုံးစုဘက်ကိုတရုတ်ကာစီနိုလုပ်ငန်းတွေရောက်လာတာဟာမကြသေးခင်ကကရင်ပြည်နယ်ရွှေကုန်းကိုစီးပွားရေးဆောင်မှရှိတဲ့ကာစီနိုယုံလောင်းစားယုံတွေဖျက်သိမ်းတော့မယ်ကြောင့်ဒီလုပ်ငန်းကတရုတ်နဲ့တကွာနိုင်ငံခြားသားတွေနေမြေတွေကနေဒီနှစ်အောက်တိုဘာလအတွင်းရှင်းပြောင်းသွားဖို့ထုတ်ပြန်ကြေညာထားတာနဲ့ဆက်နေနေတဲ့တရတောက်တွေကိုဆိုပါတယ်။ဒါပေမဲ့ဖျားသုံးစုကတော့DKPA ထိချုပ်နေပြီမှာရှိတယ်လို့စောချစ်သူဦးဆောင်တဲ့နေကြားဆောင်တက်ကလည်းအာဏာသိမ်းမှုရှိတယ်လို့သိရပါတယ်။ရွှေဘုတ်ကဒေတာကတရုတ်တွေကိုဖျားသုံးစုပဲရှင်းပြောင်းတာလေအဲ့ဒီကရင်လက်နက်ကင်တပ်ဖွဲ့တွေပဲလို့တေပိုးကတူးနေ
ပရဒိယရဲလို့လည်းကြားသိရတယ်ပြီးတော့သူတို့ကကာစီနိုရုပ်တွေကိုစောင့်ပြီးတာလည်းကင်းနဲ့နဲ့ကိုင်တပ်ဖွဲ့တွေပဲရှေဘုတ်ကိုဒေတာဟာတရုတ်အစိုးရရဲ့ကြားဖြတ်လုပ်ငန်းနှိမ့်နေရေးပြစ်မှတ်တခုလို့ဖြစ်လာတာကြောင့်အခုလိုပိတ်သိမ်းပြီးတခြားနေရာကိုရှေ့ပြောင်းလာပဲလို့ယူဆတဲ့ကြောင့်သတင်းတော်တွေကဆိုပါတယ်ရှေဘုတ်ကကတော့ကာစီနိုရုပ်လုပ်ငန်းရှင်တထည်ကြီးနိုင်ချေဆိုသူကတော့အဲ့ဒီမတိုင်ခင်ကနေမပြောင်းခင်မွေးနေ့အလှအကြီးကျယ်လုပ်ခဲ့တယ်ဘီဂျီယာကောင်းဆောင်စောချစ်သူကိုတိုင်တက်ရောက်တယ်ဒါကြောင့်စကင်မာအွန်လိုင်းလောင်းစားမှုမှာတရုတ်လုပ်ငန်းရှင်နဲ့စောချစ်သူတို့ပေါင်းရင်ပတ်သက်နေတယ်လို့သတင်းမှသုံးသပ်ဖော်ပြထားပါတယ်